မခွေးလီတက်ကိုပြမီးရှုမီးမမဲ့ဖောက်ကြည့်ဒါအမှန်တမ်းပြောတာဟုတ်တယ်ဘုံလေးထိတ်လန့်ပြီးတော့လေလင်းလို့ဟန်ကားလေးဆွဲသွင်းမဲ့အနေထားတွေအမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ကဲ့အခုတစ်ခါဒါကျွန်တော်တို့တွေစကားဆရဲ့အခုလက်ရှိအချိန်ဒီမှာဆိုရင်ဒါအမြင့်ဆုံးဖြစ်လာတဲ့လေကြောင်းတိုက်ခိုက်မှုတွေအဲ့ဒီနောက်မှာတော့ဒီလေတက်တွင်းကတက်တွင်းအချိန်တွေနောက်ပြီးလို့ရှိရင်ဒါကျွန်တော်တို့ရဲ့အကြံပြုချက်လေးပေါ့နော်ဒါလေးတွေကျွန်တော်တို့ပြောကြမယ်ပေါ့ပထမအဆုံးကတော့ဒီစကားဆရဲ့လေကြောင်းတိုက်ခိုက်မှုအကြောင်းလေးဒါပထမအဆုံးဆရာကြီးနဲ့ကျွန်တော်အရင်ပြောကြမယ်ပေါ့နော်ဘာကြောင့်လဲဆိုတော့အခုလက်ရှိဆိုလို့ရှိရင်ကျွန်တော်တို့ဒီတိုက်ပွဲအချိန်အမြင့်ဆုံးဖြစ်တဲ့ရခိုင်ပြည်နယ်ရခိုင်ပြည်နယ်ဆိုရင်ဒါဒီရက်တည်းပြတ်သွားတာဆိုလို့ရှိရင်ဒါအစုလိုက်ဒါတိုက်ဆုံမှုလေးတောင်ရှိတယ်ပေါ့နော်ဆယ်ယောက်တတွဲတို့၅ယောက်တတွဲအဲ့လိုမျိုးဒါစကားဆရဲ့လေရောင်းတိုက်ခတ်မှုကြောင့်ဒီလိုဆုံးပါတဲ့ဖြစ်စဉ်တွေဒါကျွန်တော်ကြားသိရတယ်ထို့နည်းတူရှမ်းမြောက်ဒေသမှာလည်းအဲ့ဒီလိုပဲအဲ့ဒီနေရာမှာကျွန်တော်တို့ဒါတွားကြည့်ရတဲ့အနေထားမှာသူကတိုက်ပွဲဖြစ်တဲ့နေရာလဲဘုံကျဲတယ်တိုက်ပွဲမဖြစ်ဘဲနဲ့တော်လိုင်းတက်တွေထိတ်ချုပ်ထားတဲ့နေရာလဲဘုံကျဲတယ်အဲ့တော့ဆရာကြီးကပထမဆုံးဒါဆရာကြီးစုဆောင်ထားတဲ့ဒါအချက်လက်လေးကိုပထမဆုံးဒါဆရာကြီးပြပြပြီးရောဒါအခုကိုတို့အော်တိုဘာလာလာအတွင်းပေါ့နော်ဒါပြီးခဲ့တဲ့အော်တိုဘာလာအတွင်းအော်တိုဘာလာအတွင်းအခု10ရက်အတွင်းမှာလေကြောင်းတိုက်ခိုက်မှုအများဆုံးလုပ်ခဲ့တဲ့ပြည်နယ်တွေပေါ့ဒါမြန်မာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်ဒါလာချိုးမှာဆိုရင်ကိုတို့အော်တိုဘာ23 25 26ရက်နေ့မှာလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်နောက်တစ်ခုကနိုဝင်ဘာလ1ရက်နေ့မှာဆိုလဲကိုတို့ကော့ခိုင်ဟူလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်ပေါ့အဲ့ဒီမှာတတိတတလေကြောင်းတိုက်ခိုက်မှုလုပ်ခဲ့တဲ့အစအဦးတွေကတော့ကိုတို့ဟိုလို့လာချိုးအချင်းထောင်ပါမယ်ကိုတို့ဒီပြည်လုံးချမ်းသာစေတီတော်နဲ့တာတနီကအစအောင်၃လုံးပျက်စီးသွားတယ်ပေါ့နော်အဲနောက်တစ်ခုကကိုတို့ဒီရိုးရဆန်အရချက်ဆက်ယုံအဲ့လိုနေရာမျိုးတွေဒါဘုံကျဲတိုက်ခိုက်မှုတွေလုပ်တယ်အဲနောက်တစ်ခုကရှင်းပြည်နယ်ပေါ့ရှင်းပြည်နယ်ကိုတို့ဒါအဲမင်းတပ်မှာဆိုရင်လည်းဒါဝိုင်တွဲနဲ့ဒါရှင်းပြည်နယ်မင်းတပ်မြို့ပေါ်မှာဟိုဒီကလည်းပိုင်တွဲနဲ့ဘုံပေါင်းအလုံး80ကျော်အမျိုးလေကောင်းဘုံကျဲတိုက်ခိုက်မှုမျိုးတွေလှုပ်လာပေါ့အဲဒီမှာမှကိုတို့ဒါမန္တလေးတိုင်းမန္တလေးတိုင်းဆိုရင်မတရားမြင်းကြံနောက်တစ်ခုကစကိုင်းတိုင်းဆိုရင်ဘူးတလင်းတို့ရှောင်းဦးတို့မကွေးတိုင်းဆိုရင်မြိုင်တို့ဟုတ်တယ်ကျောင်းတိုက်ခိုက်မှုအများဆုံးလှုပ်ခဲ့တာပေါ့ဒါတနိုင်ငံလုံးအတိုင်းတနိုင်ငံလုံးမပြောပါတော့နော်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကကိုတို့မြန်မာနိုင်ငံအနောက်ပိုင်းပေါ့မြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်မှာဆိုရင်လည်းတန်တွဲအန်တောင်ကုတ်အဲ့လိုမျိုးတွေကိုပဲဒီကြောင်တိုက်ခိုက်မှုလုပ်ခဲ့တာပေါ့နော်ဒီအန်းနဲ့ကိုတို့တောင်ကုတ်မှာဆိုရင်ဒါကလေးတငယ်နဲ့အမျိုးသမီးတွေဒါအယောက်20အထက်ဒါတိတ်ဆုံးခဲ့တာမျိုးတွေတွေ့ခဲ့ရတယ်ပေါ့ဟုတ်တယ်ဆရာကြီးဆိုတော့ဒါကျွန်တော်တို့ကဒါအလကားပြောရမှာပေါ့နော်ဒီလိုမျိုးစုဆောင်ပြီးတော့ပြောဆိုရခြင်းကဒါကျွန်တော်အကြောင်းရှိတယ်ပေါ့နော်အဲ့ဒီမဲ့ဆရာကြီးရေကျွန်တော်ကဒီပြင့်မှတ်နှစ်ခုခွဲလိုက်တယ်အဲ့တော့အခုလက်ရှိဆရာကြီးပြောသွားတဲ့အထက်မှာဆိုရင်ဒါတော်လိုင်းတက်တွေတိမ့်ပြီးသွားတဲ့ဒါထားလိုက်ရောလာရှိုးလိုနေရာမျိုးပါမယ်။နောက်ပြီးလို့ရှင် TNL ထိန်းချုပ်ထားတဲ့နယ်မြေတွေပါမယ်။ဒါဆိုရင်တော်လိုင်းတက်တွေကတိမ့်ပြီးသွားပြီ။အဲ့ဒါတွေကိုစကားစားဘာလို့တိုက်ခိုက်တာလဲ။အဲကျွန်တော်မေးရကြီးရဲ့။ရှင်းမှာတော့ဒါတိုက်ပွဲအတွင်းမှာဆိုရင်တော့ဒါကျွန်တော်တို့ဟိုလက်ခံလို့မရဘူးလားဆိုတော့ဟိုဒါပေမဲ့အကျဲနေတာပါပဲပေါ့နော်။တိုက်ပွဲကြားနေမဲ့ဘုံကျဲနေတာဆိုတာကတော့ဒါကျွန်တော်တို့ကသိတာတယ်။ဒါလက်ရှိရခိုင်ပြည်နယ်မှာဆိုလို့ရှင်လည်းဘုံအမှန်အပြားကျဲနေတယ်။ဒါနှစ်ဖက်တိုက်ပွဲဖြစ်ရင်ဒါသူပစ်ကူပေးရဆိုတာကဒါကျွန်တော်လက်ခံလို့ရသေးရပါတော့ဟိုတခုရှိတာကအခုဒီတိမ်မီသားမျိုးတွေတိမ်မီသားမျိုးတွေကိုစကားစဘာလို့လေကြောင်းတိုက်ခိုက်မှုလုပ်နေရလဲပေါ့နော်အဲ့ဒီမှာဆိုရင်ဒါကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေကိုကျွန်တော်သွားတွေ့ရတယ်အဲဆိုတော့ဆိုပါတော့ဆရာကြီးကဒါလာရှုမျိုးတွေမှာနေတယ် MNDA ထင်းချုပ်တိုင်းလာရှုမျိုးတွေနေရအဲ့တော့ဆရာကြီးနေတဲ့အိမ်သားတဝိုက်ကိုစကားစလေကြောင်းဘုံကျဲမှုစက်တိုက်လုပ်နေမှာဆရာကြီးနေရမှာမဟုတ်ဘူးအဲ့လိုပုံစံမျိုးပဲအဲစကားစဒီလိုပုံစံမျိုးကိုဒီလိုပေါ့ဒီလိုပုံစံမျိုးထွက်လာအောင်သူတမင်လောက်တာပေါ့နော်အကြောက်တရားသွင်းတဲ့ပုံစံမျိုးပေါ့နော်ဟုတ်ပါဘူးအဲနောက်ဆက်တွဲနောက်တစ်ခုကကြပါလဲဆိုတော့ဒီဟိုပါပေါ့တိုက်ပွဲဖြစ်နေတဲ့ကာလတွေမှာတိုက်ပွဲဖြစ်နေတာဆိုလို့ရှိရင်နှစ်ဖက်ဒါရင်ဆိုင်ရလည်းရှိရနောက်တစ်ခုကကြတော့စိတ်ရိပ်တန်းလာတဲ့အနေအထားမျိုးတွေ့ရတယ်ဟိုတိုက်ပွဲကဒါဖြစ်တော့မယ်ဆိုတဲ့အနေအထားမျိုးအဲ့လိုအနေအထားမှာလဲဒါသူကြိုတင်ပြီးတော့ဘုံရဲတိုက်ခိုက်တာတွေရှိရပေါ့နော်အဲ့တော့ဆရာကြီးဟိုဒီလိုမျိုးတိုက်ခိုက်လာတဲ့နောက်ွယ်မှာဟိုကျွန်တော်အနေနဲ့ဒါလေတက်ကဆရာကြီးလက်လေတက်ကကျွန်တော်လေတက်ကဆိုတော့အဲ့လိုအကြံပြုချက်ကလေးတော့လုံမယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်အပထမဆုံးကျွန်တော်ပဲပြောမယ်ပေါ့နော်အဲပထမဆုံးကကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီလက်ရှိဒါရှိမှလဲဒါကိုတက်မြတ်လို့ပြောခုတာရှိတယ်အဲ့ဗာလဲဆိုတော့ကျွန်တော်ဒီလက်ရှိဟိုတခြားသောနိုင်ငံတွေပေါ့နော်ဥပမာယူကရိန်းဒါရုရှားစစ်ပွဲပဲကြည်ပါပေါ့နော်အဲ
လက်ရှိဒီသူတို့ရဲ့တစ်ဖက်ရန်သူဖြစ်တဲ့ရန်သူကအင်အားကြီးတာမှန်တယ်ဒါပေမဲ့ကျွန်တော်ရှေ့မှာလည်းပြောပြခဲ့တယ်ဒီအင်အားအများပြားနဲ့ပြန်ပြီးတိုက်ခိုက်မယ်ဟိုကျွန်တော်တို့ပြဟိုစင်ကြီးမဲ့ထားပါတော့စင်ကြီးကအင်အားအရန်ကြီးရယ်ဒါပေမဲ့ကျွန်တော်တို့ဒီဇက်တော်တွေထဲမှာကျွန်တော်ကြားရတာဆိုလို့ရှိရင်ဒါသူ့ကိုအင်အားနည်းနည်းလေးနဲ့တိုက်ခိုက်သွားတယ်တာတကတွေရှိတာရောဟိုငှက်ကသူ့သားလေးကိုအဲဒီစင်ကြီးကနင်းလိုက်လို့ဆိုပြီးတော့အဲ့မှာသွားပြီးတော့ဒီစင်ုံမြက်ကန်းပြအောင်လုပ်တယ်ပြီးတော့ကြောက်သေးကြအောင်လုပ်တယ်အဲ့လိုပုံစံမျိုးကျွန်တော်လုပ်လို့ရပါတယ်ပေါ့နော်အခုလက်ရှိဒါယူကရိန်းနဲ့ရုရှားအကြောင်းအပြင်ပြောရမယ်ဆိုလို့ရှိရင်လည်းအဲရုရှားဆိုတာကမ္ဘာပေါ်မှာတင့်ကအများဆုံးပိုင်ဆိုင်တဲ့နိုင်ငံတစ်ခုဖြစ်တယ်စင်ဟာဆိုဒုတိယပေါ့နော်အဲ့လိုနိုင်ငံကိုဒီယူကရိန်းကသူ့နိုင်ငံနဲ့အတူဘာလို့တိုက်ထုတ်နိုင်တာလဲဆိုတော့ကျွန်တော်လက်ရှိဒီဖြစ်တဲ့စစ်ပွဲမှာဆို drone တွေပဲပြန်ပြောရမှာပေါ့နော် drone တွေပဲပြန်ပြောရမှာဟိုကျွန်တော်တို့ကလက်ရှိ drone တွေကိုကောင်းကောင်းသုံးတာလည်းမှန်တယ်နာဒီအဲ့ဒီနိုင်ငံခြားနေဝယ်ယူတာတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီအကြံပြုချင်တာကကိုယ်တိုင်ထုတ်လွှင့်နိုင်မကောင်းဘူးလားပေါ့နော်ကျွန်တော်တို့ဒီအဲကျွန်တော်ဘာလို့အဲ့လိုပြောရလဲဆိုတော့ကျွန်တော်တို့ဒီအာနာသိမ်းပြီးတဲ့အချိန်မှာဒီလောက်မျိုးပေါင်း5မျိုးပေါင်း80ကျော်ရားလိမ့်မယ်ကျွန်တော်မတွေးထားမိချက်ချင်းဟိုချက်ချင်းပဲအောင်ပွဲကြီးပဲရသွားမှာလို့ဒီလောက်ကြီးပဲတိုက်ရမယ်ဆိုတာလဲဟိုဒီလောက်ထိရားလိုက်မယ်လို့မှန်းထားတာမရှိဘူးပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ကဒီပေါ့နော်ကျွန်တော်တို့ရဲ့ရည်မှန်းချက်ပန်းနိုင်တခုရှိမယ်ဖြစ်လာတာမဖြစ်လာတော့တာဒီကိစ္စကိုဒါအကောင့်နဲ့ပေါ်တင်တယ်လို့ဒါအကြံပြုရှင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့စကားစပါလေးတက်မှာလေရင်နဲ့ရဟန်းရင်ဆိုပြီးတော့နှစ်မျိုးရှိမယ်ပေါ့နော်။အဲတခြားတော့ဒါဂျာပြတ်တိုက်ခိုက်ရေးပဲကျွန်တော်မပြောတော့ဘူးဆရာကြီး။အဲ့တော့ရဟန်းရင်မှာဆိုရင်ပန်ကအဓိကလေရင်မှာလည်းပန်ကအဓိကပါပဲ။လေရင်ဆိုတာကဒါအချိန်နဲ့လာတယ်သူ့မှာအချိန်ပါတယ်။အဲပြီးလို့ရှင်ဒါဒီဘယ်လိုပြောရမလဲ။ပြည်လန်းနေပါလေဒါဒီကျွန်တော်အရင်ဆုံးကပြောပြီးတာပါနော်။အဲ့တော့ဒီလိုနေရာတွေကိုဝင်ပြီးတော့ဒါတိုက်ခိုက်ဖို့ဆိုလို့ရှင်ထားလိုက်ပါတော့စကားစကား drone jammer တွေတက်ထားမယ်တက်ထားပေါ့တက်တခုမှဘယ်လောက်တက်နိုင်မှာလဲဆရာကြီး10ခုတက်မှာလားသူတို့က10ခုတက်ကျွန်တော်ကအခု20နဲ့ဝင်ပြီးတော့တိုက်မယ်ဒီလိုပုံစံမျိုးတွေကျွန်တော်လှုပ်ဆောင်တင်တယ်ပေါ့နော်အဲနောက်တစ်ခါကျတော့ဒီရဟန်းရင်တွေဆိုလဲထုံနည်းတွေပဲကျွန်တော်ဆရာကြီးဟိုပင်လယ်ဦးကဗီဒီယိုလေးမှာဆိုရင်တကယ်မိုက်တယ်နော် drone နဲ့ဒါဝင်ပြီးတော့ချသွားတဲ့ပုံရိပ်တွေပေါ့နော်အဲ့လိုပုံရိပ်တွေလဲကျွန်တော်မြင်တွေ့ရတယ်ဟုတ်အဲ့ဒီမှာကိုပြောချင်တာကတော့အခုဒါကိုတို့ဟိုဒီခုရပိုင်းတွေမှာအဓိကလေးချောင်းတိုက်ခိုက်မှုလုံးနေတဲ့ဒါလေးတဲ့ scan တွေကိုကိုယ်တော်လိုင်းရဲဘော်ဒီအနေနဲ့သတိပြုရမှာပေါ့နော်ပထမဆုံးကိုတော်လေးတဲ့စကန်ဌာနချုပ်ကမကွေးလေးတဲ့စကန်ဌာနချုပ်ဒုတိယကတော့ဗိထီလာလေးချောင်းတက်တဲ့လေးတဲ့စကန်ဌာနချုပ်ပေါ့နော်အဲတတိယကတော့တရာဦးလေးတဲ့စကန်နေပြီးတော်လေးတဲ့စကန်အဲအဓိက main လေးတဲ့စကန်လေးခုကနေမှာလေခုမြန်မာနိုင်ငံမြောက်ပိုင်းမြန်မာနိုင်ငံအလဲပိုင်းနဲ့မြန်မာနိုင်ငံရဲ့နောက်ပိုင်းမျိုးဒါအဓိကထားပြီးလေးချောင်းတက်ခိုက်မှုလုပ်နေတာပေါ့နော်အဲ့ဒီမှာပါတဲ့အဓိကလေရင်လေချောင်းတက်ခိုက်မှုဟိုဂျက်ဖိုက်တာအနေနဲ့ရတော့ကိုတို့ရက်ဝမ်းတာတီတို့ဟို FTC 2000G တို့နောက်ပြီး K829 A5 ဒီလိုလေနေရာပဲအများဆုံးလေချောင်းတက်ခိုက်မှုလုပ်တယ်အဲ့ဒီမှာမှာရဟန်းရင်ဆိုရင်လည်းကိုတို့ MN35 ဆိုရင်ဒါစကိုင်းတိုင်းနမခတိုင်းနေရာနေပြီးတော့ဒါစကိုင်းတိုင်းတို့မန္တလေးတိုင်းတို့တွင်းထဲမှာရှိတဲ့ပြည်သူတွေကိုဒါလေချောင်းတက်ခိုက်မှုအများဆုံးလုပ်နေတာပေါ့အဲနောက်တစ်ခုကဒါဒီလေချောင်းတိုက်ခိုက်မှုမလုပ်ခင်မှာအဓိကတည်ယူပို့ဆောင်ရေးလေးတွေဖြစ်တဲ့ဒါထားရှိတဲ့ data scan တွေကတော့ကိုတို့ဒီမင်္ဂလာတုံးလေးတဲ့ scan ဌာနချုပ်ပေါ့နော်မင်္ဂလာတုံးလေးတဲ့ scan ဌာနချုပ်မှာဆိုရင်ဒါ18တို့ ATR တို့နောက်ပြီးတော့ Beast တို့အဲဒီလေးတွေကပဲမြန်မာတနိုင်ငံလုံးကိုသူကတည်ယူပို့ဆောင်ရေးအဓိကလုပ်ပေးနေတာပေါ့နော်နောက်တစ်ခုကကိုတို့နေပြီးတော့နေပြီးတော့မှဆိုရင်ဒါခုန Focus 70ဒါဟိုမာလာတို့ဘာတို့ကိုသွားတဲ့လေရင်မျိုးတွေပေါ့နော်နောက်တစ်ခုက ATR ရှိမယ် MI70 ရှိမယ်ပေါ့အဲ့ဒီတိုင်ပို့ဆောင်ရေးလေရင်တွေကိုလည်းကျွန်တော်ဒေါ်လာရေးအနေနဲ့ဒါတံပြန်တိုက်ခိုက်နိုင်မယ်ဆိုရင်လည်းဒါအကျိုးရှိမယ်ညာမျိုးလို့ပြောတော့မြင်တယ်ပေါ့နော်ဒီအာဟုတ်တယ်ဆရာကြီးအဲ့ဒီမှာဆိုလို့ရှင်ဒါဆရာကြီးပြောသလိုပဲအဲကျွန်တော်တို့လည်းဒါတက်မှန်နေတော့ကျွန်တော်ဆိုရင်ဘာလုပ်ရလဲဆိုတော့ဆရာကြီးဟိုလေချောင်းတိုက်ခိုက်မှုလုပ်မယ်ဆိုရင်လင်းရင်မှာလက်နဲ့ဆင်ပေးရဒါဓမ္မတာပဲပေါ့နော်အဲတခြားသောစီဖြည့်တာတို့ဘာလို့ကျွန်တော်မပြောလို့သေးဘူးဒီကြောင့်တိုက်ခိုက်မလုပ်မယ်ဆိုရင်လက်နဲ့တက်ဆင်ပေးရတယ်ဂန်ဘုံရော့ကတ်အကုန်တက်ဆင်ပေးရတယ်အဲ့တော့ဂန်ဘုံရော့ကတ်ကြီးကဒီတိုင်းရောက်လာမှာမဟုတ်ဘူးရေချောင်းကနေတင်တယ်မတင်ရင်ကုန်းချောင်းကတင်ကုန်းချောင်းကမတင်ဝိုင်းနဲ့တင်မယ်ဆရာကြီးဒါပဲရှိမယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဒီလက်ရှိစစ်ကောင်စီလေးတက်ဆိုတာလက်ရှိုးရည်လို့ရပါတယ်မှန်လက်ရှိုးရည်လို့ရပါတယ်အဲ့တော့လေချောင်းတက်ခိုက်မှုအဓိကလုံတာကျွန်တော်သိတာเนี่ยအကုန်လုံးဒါဆရာကြီးတို့ကျွန်တော်ဆိုအမြုပ်ထွက်မတတ်ပြောတယ်ပေါ့နော်အဲ့တော့မကွေးလေတဲ့ဥပမာတစ်ခုရခိုင်ကိုတိုက်ရင်မကွေးလေတဲ့အဲ့တော့မကွေးလေတဲ့နဲ့အနည်းဆုံးနေရာကိုကျွန်တော်တို့ထားလိုက်မြို့တိုင်းနေတိုင်းမှာကျွန်တော်တော်လိုင်းတစ်ဖွဲ့ဆိုတာရှိတယ်လေချောင်းသတင်းပေးစောင့်ကြည့်ရေးဆိုအဖွဲ့ကြီးလည်းရှိတာပဲနောက်တစ်ခုကကျတော့လေချောင်းကိုဖိအားပေးပြီးတော့ဒါတိုက်ခိုက်နေတဲ့ဒါ short tight တုံးနဲ့တိုက်ခိုက်နေတဲ့တပ်ဖွဲ့ကြီးလည်းရှိတယ်အဲ့တော့ဒါတွေကအရှိန်မြင့်မြော့ပို့ပြီးလှုပ်ဆောင်တင်တယ်
ပဒါမှလည်းကျွန်တော်တခြားတက်ဖွဲ့ကဒီလက်ရှိတိုက်ရင်နေရာတွေကနည်းနည်းတက်တာမှာမှန်တယ်ဟုတ်တယ်မလားဟုတ်တယ်သူတို့ရဲ့ဒီ main ပင်မကြီးကိုဝင်ပြီးတော့ဟိုပုံစံမျိုးစုံနဲ့ပေါ့เนาะဆရာကြီးဟိုဥပမာတစ်ခုပေါ့တွားပြီးတော့ short drone နဲ့လည်းမပြစ်ဘူးအဲငါတို့ကဒီဘယ်လိုပြောရမလဲအဲ drone နဲ့တိုက်မယ်ဆိုလို့ရှိရင်လည်းဒါ drone ကလုံလောက်မှုမရှိဘူးဂျမ်ပါတွေပါတွေစကားစတက်ထားတယ်အဲ့ဒါမျိုးဆိုရင်စကားစောက်ထိတ်လန့်အောင်လုပ်တင်တယ်စကားစောက်ထိတ်လန့်အောင်လုပ်ဥပမာတစ်ခုကျွန်တော်တက်ထဲမှာနေတော့ကဒါလက်ရှိဒီလေချုပ်ပုချုပ်ကြီးထွန်းအောင်ဆိုတာကသူကအဲ့ဒီမိဂီလာ channel မှာအဲသူကဌာနချုပ်မူဌာနချုပ်မူပြီးတော့အဥမာတခုလင်းရင်ကတခုခုလေးအတန်ကြားလိုက်ပြီဆိုရင်ဒီကောင်လေးကဘလောက်ကြောက်တော့ဆိုဟန်ဟာလေးကိုပြေးသွင်းတာအဲ့တော့ကျွန်တော်သတိပြုဖို့လိုရယ်အနည်းဆုံးတော့ short line ပြစ်ခတ်တာကိုဒီကောင်လေးလှုပ်တင်တယ်နောက်ဆုံးပြန်ကျွန်တော်အကြံပြုချင်တာဘလောက်လीတောင်အကြံပြုချင်လဲဆိုတော့ဒီလက်ရှိလေချောင်းတိုက်ခိုက်မှုအများဆုံးလုပ်နေတဲ့မကွေးလီတက်ကိုပြမီးရှုမီးပန်းမဲ့ဖောက်ကြည့်ဒါအမှန်တမ်းပြောတာဟုတ်တယ်ကျွန်တော်ထိတ်လန့်ပြီးတော့လေလင်းလူဟန်ကားလေးဆွဲသွင်းမဲ့အနေထားတွေဒါဖြစ်လာတယ်ဆိုတော့ဒါကျွန်တော်တက်ထဲမှာဒါဆယ်စုနှစ်တခုစာနေခဲ့တာမို့လို့အကြောင်းတွေသိနေတယ်ဓာတ်တည်တွေပေါ့နော်အဲဒီကောင်လေးကတခုခုချူတိုင်းဖောင်းအဲ့လိုအတန်တခုကြားတာနဲ့ဒီကောင်လေးရဲ့ဘာလို့ဆိုလင်းရင်တွေဘာလို့ဆွဲသွင်းတာဆိုတော့လင်းရင်ဆိုတာကလေတက်တခုရဲ့အသက်အဲ့တော့ဟန်ကားလေးကိုရအောင်ဆွဲသွင်းတယ်အဲ့တော့ဘာပြောပြောဟိုဘက်မှာဆစ်စင်ရင်လုံးနေအခွဲတွေကအနည်းငယ်တက်တာရတယ်ဆိုတာလေးကိုဒါလေးကိုအကြံပြုချင်တယ်ပေါ့နော်အဲ့တော့ဆိုင်ရတာလီဒါနဲ့ပတ်သက်ပြီးတော့ဒါတခြားပါအကြံပြုချင်တာလေးရှိတယ်ခုနလေချောင်းတိုက်ခတ်မှုလုပ်နေတာလေးကိုဒါကိုတော့ဟိုဒီတော့လည်းရဲဘော်တွေအနေနဲ့အဖြက်လေးပြက်လုံးလို့ရတဲ့နီလန်းတွေရှိတယ်ပေါ့နော်ဒါလေရင်စီနဲ့ပတ်သက်တဲ့ဟာကိုဖြတ်တောက်မလားနောက်တစ်ခုကလေရင်ပြေးလက်နဲ့ဖြစ်တဲ့ကပ္ပစားတွေကိုဖြတ်တောက်မလားနောက်တစ်ခုကလေရင်ပြေးလန်းလို့ခုနလိုကိုဟိုပေါ့နော်တာဝါတို့ဒါမျိုးတွေကိုတို့ဟိုပေါ့တံပြက်တိုက်ခိုက်လို့ရတယ်အဲနောက်တစ်ခုကလူပုဂ္ဂိုလ်ဖြစ်တဲ့ပိုင်လော်လားပိုင်လော်လားအဲ့ဒီတော့လည်းရေးကြည့်ရနော်တခြားဆွဲပြီးတော့မှကြီးရွယ်ချက်လုံးလို့ရမယ့်ဟာတွေကတော့အများကြီးပါပဲနော်ဟိုအဓိကလုံးနိုင်ဖို့ပဲဒီလုံးနိုင်ဖို့အတွက်ကလည်းကိုတို့တော်လိုင်းရဲဘော်တွေရဲ့ဘာလိုအပ်လဲလိုအပ်ချက်တွေဟာတွေကခုနအဲကိုတို့ဒီဟိုဘယ်လိုပြောရမလဲလိုအပ်ချက်တွေကိုဒါပြည်သူသိအောင်ပေါ့နော်ဘယ်မျိုးဘယ်တိုင်းကကိုတို့တော်လိုင်းရဲဘော်တွေကဘာတွေလိုအပ်တယ်ဆိုတာကိုဒါဟိုပြည်သူတွေသိအောင်လိုင်းပေါ်မှာအပြောဖို့လည်းလိုအပ်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဆရာကြီးအခုဆိုရင်ဒါကျွန်တော်တို့အကြံပြုသွားဆိုအဓိကတော့ drone တစ်ခုပဲရှင်ပါ drone ကကျွန်တော်တို့ခေတ်သစ်စစ်ပွဲမှာဒါတကယ်အရေးပါလာပြီပေါ့နော်ဥပမာဒါအချိန်မှဒါကိုတက်မြတ်တို့ပြောသွားတော့မှဆိုရင်ဒါ Ukraine drone တစ်စီးကဒေါ်လာ400 500ပဲတန်တယ်ဒါပေမဲ့ Russia ရဲ့ဒါတိန်းထောင်နဲ့ရှိရဲ့တင်ကားတွေကိုဖျက်ဆီးနိုင်တယ်ဒီလိုဖျက်ဆီးနိုင်မှုအတွက်လည်းကျွန်တော်တို့ကဒါလူငယ်ဖြစ်တဲ့အတွက်နည်းပညာတွေရှိပြီးသားအဲ့တော့နောက်တစ်ခုကျတော့ဒီကြီးကျက်ရမယ်ဆိုတဲ့အပွဲတွေလည်းလိုအပ်တယ်ပေါ့ဆိုကျွန်တော်တို့ကအမှ PDF ပဲ PDF တက်မလို့တခုဖြစ်လာမယ်ဆိုရင်ကျွန်တော်တို့ကဒီခင်မီလက်နက်တွေကလက်ရှိတိုင်ရင်စစ်တိုင်ရင်ထဲမှာဒါပေါ့တခါလေးလှုပ်သွားတဲ့အနေအထားမျိုးပဲပေါ့နော်။ဘာလို့လဲနောက်တစ်ခါကျတော့ဒီကျွန်တော်တို့လက်ရှိဥမာမြေပြင်မှာတိုက်နေတဲ့အဖွဲ့ကြီးဆိုလို့ရှိရင်ဆရာကြီးအကုန်လုံးကမောင်းမြန်ကူစီရှိရ။ဘာမလုံလောက်တော့ကြီးစံမလုံလောက်ဘူး။ဟုတ်တယ်။အဲ့လိုအနေအထားမျိုးရှိရပေါ့နော်။အဲ့တော့ကျွန်တော်တို့ကတခြားနိုင်ငံပြင်ပကိုပဲမှီခိုးပြီးတော့လုပ်နေရမှာဆိုတဲ့ကျွန်တော်ရေရှည်မှာများများဘလို့သုံးနိုင်မလဲဆိုတဲ့အရာကိုကျွန်တော်တို့ဒါတာဝန်ရှိတဲ့အဖွဲ့ကြီးကတာဝန်ရှိတဲ့လူကြီးတွေကအခုဘယ်လိုပြောမလဲဆောင်ရွက်တင်တယ်လို့မြင်တယ်ဝယ်တာတော့လူလမ်းဝယ်တတ်တာပေါ့ဆရာကြီးဟုတ်တယ်မလားဟိုကျွန်တော်မောင်ဟိုပိုင်းနေလဲအကုန်ဝယ်တတ်တာပဲဒါပေမဲ့ကျွန်တော်တို့ကဒါခင်မီတက်မလို့တရက်ဖြစ်လာဖို့ဆိုရင်တော့ကျွန်တော်ထိန်းချုပ်ထားတဲ့နေမြေတွေမှာဥပမာလက်နက်စက်ရုံပဲဖြစ်ဖြစ်ဒါ drone စက်ရုံပဲဖြစ်ဖြစ်အဓိကတော့မြေပြင်မှာဆိုရင်5.56ကြည်လို့မယ်နောက်ဝင်းဟင်တိုက်ခိုက်မှုမှာဆိုရင်ကျွန်တော်တို့ရဲ့ဒါတံမိုးနဲ့ drone လေးတွေလိုအပ်မယ်ဆိုတာကိုတော့ဒါကျွန်တော်အကြံပြုချင်တယ်ပေါ့နော်